on UEHRD, Union Enterprise for Human and Human Assistance, Resettlement and Development, no? Any question, you know, but then you're my, blue, you're my, so, have you, no? And I'm teaching you. Because UEHRD, you have to get up, Ninganoani, you're, sub, you're, National Initiative Mechanism, the Kupi, Ninganoa, who's on it, so we may, the Bidulu. Jika pawai itu sahaja, nengah ni masih di luar ni, nengah ni kalau jauh ni deh, memang nengah dari pawai. Publika pawai sini pawai, lumbu pawai sini pawai. Nampol nengah ni kalau pawai sini deh, di depan pawai lu, yang mana esok jangan luar pekong tanah ni sih. So jangan tua private public people partnership so dia pawai sini ada apa? Di depan di lumbu pawai sini habis dia, lengan kongdi, kau tempoh ni, sepoi ni, sampai ni apa? Di Saudi Saudi construction task force. Dah ada ini, nengen ada mengaya komitmen dah. Satu hari dia pernah kami lupa lagi dah. Tapi ini ni top hari lagi, belau sih sih. Pernah kami asli zaino. Satu sebanyak itu, cecah ini UEHR di bawah biaya cima. Nengen, terbawa tu ijazah suriyo dan luar itu. Pernah lekhan ini suriyo dan tepat Bangladesh nengen ni terbawa tu sahaja sama itu. Hari ni apa mak? Pernah lekhan ini anuze asli zain di bawah DJ di arrangement ni. Dah, yang tak nak kah lama itu lah sih. Bilateral joint working groups lah. Kosongnya, ay, tapi anak suri wari nih belum lekam esok season ini esok. Ay macam lu kerit kerit ke wujud hara tu sih. Dah lor, jangan lekam ye dua, nala dua di lekam ye sekarang tak ku nih, jah sekarang tak ku. Soalnya, Bangladesh pernah nih di jah sekarang soal, di soal mesra kerit ku sih. Lu macam lu kerit dah, macam lu nengah lor, nala dua esok itu jauh lu di natal sesi January nista tunggu ni mah, tunggu busy ke. Ayo tunggu busy buat. UEHRD construction task force kan sampai dah. Jadi, ayo cengkah mah. Nanti lalu ibu macam ni, wah bukli kali ya. Jadi, selalu ibu ada. Anu wanu kunci jalan ni sih. Kalau terus ya kunci je ni. Jadi, lekang buat. Jadi, lalu nengah tu boleh juga. Akan pepor lah. Tuh, nengah dekah mah. Dekah biar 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 mana. UEHRD ni, no biar mana ayo buat. Abi dek, apa dek hulu, dah mah. No, sesuai cengkah ni. Jadi, lalu orang awal ni lah. UEHRD ni boleh perlu tapi ni. Di UEHRD ni ni. Nenengah tu bodoh juga dia lelup hari, tak kembali, top yang hari. Nenengah tu bodoh juga macam lalu awak macam tahu, nala dia biar. Jadi awak 23 January 2018, jadi lalu senyap ni ni, dah awak jadi top yang ni. Tapi apa nengah ni biro, jasa kan di South Dalu baru, luar jadi sini dia suatu jadi jalan. Ari cinti, tapi malah sampai siapa aneh ni dia suatu dia. Tapi macam tu, tapi kalau apa dia lalu dalam hobi, hubung sampai pun luar jadi jadi nengah. Nampi yang kacau, jadi lalu baca, amian. Kerja di bio, jenuh lama macam tu, busy yang jenuh sampai deh. Dah le, guna bela bela ni kan ye udih bio, no. Dah bela jisib ni baga kimi udih bio, kau mahu tu deh udih bio, jenuh sampai ni ada macam ni. Okay, erok, oh begini le, kalau nak seni ni mah, terus bela ni kan ye sudi lama, cepol lah le, kau mah, terus bela ni lebih orang ni lah, no. Cepol lah le, kacau, tunggu cepu le, jom biji mah. Dah le, abang ni jadi, di bela ni kan ye, perjuangan ni mana, peluasan mana esok. Tak kawal rumah saya macam ni. Jadi luar di strong commitment sih bida, jangan lekam esok. Raja mulai jadi luar, tukar kan bila di kisah ni mah, nyai sahaja ni deh. Sebenarnya macam esok sih, nanti jadi rumah dari ujian ni pun lah. Nanti awak sesi general ni, aku dah di kisah uria, di PUB ni, pinsian ni, PUB ni, training ni, lalu apa dua ni ada jadi nyai doa ni sih. Jadi luar mana ni doa bila di lockdown ni tak sama ni, tak kah, macam PUB, tak kah jangan bila, jangan bila jodoh ni, tak kah jangan dah. Aduh, bingung. Pemain sahaja ni dah lengan ni mana? Cenderung nengah mereka asal itu ni, amnya isi sahaja. Tuh tu leh cenderung nengah bahaya begini. Kedi di ni sahaja ni sebagai dah lalu sahaja ni. Aduh, begini leh nasi ni baca apa je leh sebagai kisah tu jenah biomen. Aduh, nengah tu bodoh ni leh mana? Tiga cile voluntary tu apa leh? Kau mimi tu bodoh sana aliau. Biar naya ni sebagai sekarang amnya hiji leh. Tuh tu dilu dia di nengah ni mana ni tuan leh dilu piya. Dah usi sebegini. Ati ada mah biar makhluk ni. Hubungi awal ni, ni ada mak yang lupan ni surau nengah nengah ni pi ada sih. Tuh tu, jangan labu bersih ini, lupa kama. Aiy voluntary ni sudah kisah, mabahu pi. Jangan lupa nengah tu bodoh dia di sajut tema, pi ame pungsan dia macam dah babi dah. Atau pernah nengah nengah tu dia dahu mesti bulu lepio le di kan ni macam yang dia tu dia, jangan lama dia di icala di meyah bahu lu pio le. Jika baca macam yang nabi dia surau, lanjut ni lu pi ame lu lu meyah dah. Lajinnya lu pihon lu yang jauh biri. Lajinnya lu pihon lu pu, tapi baru ni jadi sampai lain. Alu hari ni pihon apa? Seluruh aro di kesama cenderu ni, balu mew bahan dari si le. Cenderu bagai le, ku bagai balu ada so ni nasi naya. Dalam tu ngalor terdengar lah. Di tempat si le dia,
ဒီအချက်လက်တည်င်းအချက်လက်တွေကိုမရရှိပါဘူး information တွေမရဘူးဆိုတော့သိရတယ်ဒါကြောင့်ကျွန်တော်က UN special envoy ရှိတယ် UN ကတီးနဲ့ဒီမှာလာပြီးတော့ကျွန်တော်တို့နဲ့ဆောင်ရွက်နေတာရှိတယ်အဲ့ဒါပူးပေါင်းဆောင်ရွက်မှုမရှိဘူးဆိုတော့အားဝစရာကောင်းတစ်ချိန်လုံးပူးပေါင်းဆောင်ရွက်တယ်အဲ့တော့ UN ဖွဲ့စည်းတဲ့ပူးပေါင်းဆောင်ရွက်ပြီးတော့ဘာဖြစ်လို့ information တွေမရလဲကျွန်တော်တို့သူတို့အတွက်ဘာတွေပြင်ဆင်ထားလဲဒါတွေအားလုံးသိဖို့ဆိုကျွန်တော်က fact sheet ဆိုတော့ကျွန်တော်လုပ်လိုက်တယ်ဒီ UN နဲ့ပဲပူးပေါင်းလို့ကျွန်တော်ဒါကိုရေးတယ်ကြောက်လာလို့ရှိရင်နိုင်ငံသားဖြစ်မှုနဲ့ပတ်သက်လို့ရှိရင်ဘယ်လိုဆောင်ရွက်ရမလဲနောက်ပြီးလို့ရှိရင်ဘယ်လိုမျိုးပညာရေးကျန်းမာရေးဘယ်လိုရရှိမလဲပြန်လာပြီးရင်ဒီလက်ခံရေးစခန်းတစ်ခုမှာတညနှစ်ညတည်းမပူဘူးနောက်ဂျာစခန်းမှာတစ်လနဲ့မပူဘူးဒါတွေပေါ့ပြန်လာပြီးရင် village plan ကျွန်တော်တို့မှာရှိပြီးသားဒါတွေအတွက်ကိုကျွန်တော် fact sheet ဆိုပြီးတော့အဲ့ဒီမှာဖြတ်ဝေတာတွေထိကျွန်တော်တို့ဆောင်ရွက်ခဲ့တယ်။အဲ့တော့ဘာကြောင့်မအောင်မြင်ရလဲဆိုရင်လာကျင်တဲ့လူတွေလာခွင့်ရမယ်ဆိုရင်အောင်မြင်မယ်။အခုဟိန္ဒူ400ကျော်ရှိတယ်။လာကျင်တယ်လာကျင်တယ်လို့ဖြစ်တယ်။သို့တော့ဒါတွေကိုအခုတည်းပြန်လွတ်တဲ့အဆင့်ကြီးမြောက်နေဘူး။ကျွန်တော်တို့လည်းလက်ခံမယ်ဟိန္ဒူတွေတက်တဲ့အိန္ဒိယနဲ့အဆင့်တွေဖြစ်တယ်။မွတ်စလင်များကတော့ရံများပြားလုံးအကြီးရဲ့အတွက်ကြောင့်တချို့နေရာတွေမှာအဆင့်တွေဆောင်ထားတယ်။တချို့နေရာတွေမှာတော့အများအားဖြင့်ကတော့ cash for work ဆိုတဲ့ program နဲ့ကျွန်တော်ကသွားတယ်။သူတို့အတွက်ပိုကောင်းတဲ့အစီအစဉ်မိမိစိတ်ကြက်ကိုနေမဲ့အိမ်ကိုဆိုတော့သူတို့ကိုယ်တိုင်လုပ်ပြီးတော့အခက်လောဘကလည်းရမယ်ဆောက်လုပ်နိုင်မယ်သူတို့စိတ်ကြက်ပုံစံလေးတွေလည်းလုပ်နိုင်မယ်ကျွန်တော်ကပစ္စည်းတွေထုတ်ပေးမယ်ကုန်ကျစရိတ်တွေကုန်ပေးမယ်ဒီအစီအစဉ်ကြီးကျွန်တော်ကဆောင်ရွက်ထားတယ်ခုနကဂျာစကမှာတလနေတာတလစာရိတ်ခါတစ်ခါထုတ်ပေးလိုက်တယ်ဒါမျိုးတွေကျွန်တော်ဆောင်ရွက်ထားတယ်ဒါတွေသူတို့သိဖို့ကျွန်တော်လည်းဆောင်ရွက်ပြီးပြီဒါဆိုရင်လာရင်တဲ့လူတွေပြန်လုပ်ဖို့လုပ်ပေးဖို့ကောင်းတယ်တစ်ဖက်နဲ့ကညှိနှိုင်းပြီးတော့အဲ့ဒီမှာ UN တို့ UNHCR တို့ UNDP စသဖြင့်အဓိက UNHCR ပေါ့ပူးပေါင်းပါဝင်မှုတွေလို့လေဒါကိုလည်းကျွန်တော်က UNHCR နဲ့တွေ့တိုင်းမှာလည်းကျွန်တော်ကဒါကိုတိုက်တွန်းနေပါတယ်တို့ရဲ့ရေရှည်အသက်မွေးဝမ်းကြောင်းပေါ့နော်ရေရှည်ဒီပညာရေးကျန်းမာရေးပေါ့အဲ့ဒါတွေနဲ့လည်းပတ်သက်ပြီးတော့မှဆောင်ရွက်ထားတာဘယ်လိုအခြေအနေများရှိလဲခုနကကျွန်တော်ပြောရဲမှာလည်းအတော်အသင့်ပါပါပြီတကယ်တမ်းဆိုလို့ရှိရင်အရေးကြီးဆုံးကပြန်လာပြီးရင်ပညာရေးကျန်းမာရေးလက်လန်းမိရမှာစာဝတ်နေရေးလောက်ကန်ခွင့်လန်းရှိရဒီ UHRD ထဲမှာပါဝင်တဲ့ခေါင်းစဉ်တစ်ခုဖြစ်တဲ့ပြည်내နေရာချထားရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဆိုတာအဲ့ဒါပဲကျွန်တော်တဘာဝဘေးရောလူကြောင့်ဖြစ်တဲ့ဘေးရောဘေးအားလုံးရဲ့စီမံခန့်ခွဲမှုမှာကျွန်တော်ရဲ့ principle build back better အဲ့ village plan ဆိုတဲ့ခါမှာလဲ UHRD ရောကျန်တဲ့ဖွဲ့စည်းရာအားလုံးကူညီကြတယ်အဲ့ဒီမှာလဲနိုင်ငံတကာအထင်ပါတာရှိဘူဒိုဇင်းဆိုတာဘူဒိုဇာကြီးနဲ့တခါတည်းရှင်းနေကြပြီဒါတွေကတော့သိမ့်ပိုက်ကြတယ်မဟုတ်ဘူး build back better ဒီအစီအစဉ်အရဆောင်ရွက်တာဘာကြောင့်လဲဆိုငကူတော့ဒစားစီဒစားစီကွဲပြားပြီးတော့အတွိုင်းလာရိုက်ခက်သူတို့တွေလည်းနေမှုစင်တန်းနေလည်းလုံးဝမရှိအဲ့တော့ဒီပြည်နယ်ရဲ့ဖွံ့ဖြိုးတိုးတက်ဖို့ဆိုတာကျွန်တော်ကကွက်ပြီးတော့ဒီတနေရာထဲမှာလုပ်လို့မရဘူးတပြည်နယ်လုံးဖွံ့ဖြိုးတိုးတက်ဖို့ဆိုတာဒီမြောက်ပိုင်းကြီးဖွံ့ဖြိုးတိုးတက်မှာဒီတပြည်နယ်လုံးဖွံ့ဖြိုးတိုးတက်အဲ့တော့ဒီတပြည်နယ်လုံးဖွံ့ဖြိုးတိုးတက်ဆိုတာရခိုင်ဒေသခံတွေရောဒီမှာမိခိုးနေထိုင်တဲ့လူတွေအကုန်လုံးအတွက်အားလုံးကိုဆောင်ရွက်နိုင်မှာဒီပြည်နယ်တစ်ခုလုံးဖွံ့ဖြိုးတိုးတက်အဲ့လိုဆောင်ရွက်တဲ့ခါကျတော့ခုန village track ဒီဓာရီကိုကျွန်တော်အစ်စ်ဒီစီမံတာကြီးရှိတယ်အဲ့ဒါဒီအကုန်လုံးဟာဒီမတရားလုပ်ချင်တဲ့ချက်တခုမှမရှိဘူးစေတနာတတ်တဲ့အကောင့်ဟုတ်ပေါ်ဆောင်တာလမ်းကြီးဆောက်တဲ့အခုဆိုလို့ရှိရင်ကျွန်တော်တို့တဲ့ဖွံ့ဖြိုးမှုတွေအများကြီးအိမ်မှာရှိတာစီမံချက်တွေလည်းအများကြီးရှိတာအဲ့တော့ဒီစီမံချက်တွေတိုင်းကျွန်တော်တို့ကဆောင်ရွက်သွားရင်ပို့ပြီးတော့ကောင်းမွန်တဲ့အခြေအနေပို့ပြီးတော့လုံခြုံတဲ့အခြေအနေဖွံ့ဖြိုးတိုးတဲ့အခြေအနေကိုပြန်ရရှိမှာဖြစ်ပါတယ်ဒီနေဆက်မှာခြံစည်းကိုခတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီနေရာဆောက်ခွာတဲ့လူတွေကိုမလိုလားလို့လုပ်တယ်ဆိုတော့ဆွဆွဲချက်ရှိပါတယ်ဒါကိုဝင်းကြီးနေနဲ့ပြည်များတောင်းချင်ချင်ပါတယ်အဲ့ဒါတော့တကယ်တမ်းပြောရရင်တော့ဆွဆွဲချက်ဆိုတာတော့တော်တော်ကိုမှားတယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်တုံ့ပြန်ချင်တယ်။ဘာကြောင့်လဲဆိုတော့နိုင်ငံတိုင်းနိုင်ငံတိုင်းမှာဒါအချုပ်ချာအာဏာတည်မြဲဖို့အတွက်ကိုလုံခြုံရေးဆိုတာဆောင်ရွက်ရမှာလေ။လုံခြုံရေးမှာနေဆက်မှာဆိုလဲနေဆက်ခြံစည်းရေးဆိုတာအမြန်အရေးကြီးတဲ့ကိစ္စဖြစ်ပါတယ်။ဒါပေမဲ့မြန်မာနိုင်ငံအနေနဲ့အမြန်ဝဲဒီအနောက်ဘက်ဒီခြံစည်းရေးကြီးကပျက်စီးယိုယွင်းခဲ့တယ်မရှိခဲ့ဘူး။နောက်ပြီးတော့ချောင်းညီမြောင်းညီပေါ်များတယ်ရည်ရည်ပြားရလဲဆက်ဆက်နေတာမလို့အမြန်အောင်ဖက်ခဲ့တဲ့လုံခြုံရေးကအဲ့တော့လုံညုံရေးကင်းလဲဖို့နော်တကယ်လုံညုံရေးတွေစောင့်ရှောက်ဖို့ကြတော့ပြည့်ပြည့်စုံစုံလုံလုံလောက်လောက်အဆင့်မြင့်မြင့်ဆိုတာကျွန်တော်နိုင်ငံမှာမရှိခဲ့ဘူးမပြည့်စုံတဲ့အတွက်ကြောင့်ဒီမှာယူပေါက်တွေရှိတယ်အခုပြည်ထနာတွေအကုန်လုံးကလည်းဒီလိုပဲတရားဝင်ဝင်ထွက်သွားလာတာတွေဝင်းရေးစီဝါပြည်ထနာတွေကြောင့်ပြည်ပခါတွေပို့ပြီးတော့ရှည်ကြသွားတယ်ဒီလိုနေဆက်ဒေသတွေမှာပို့ပြီးတော့ဒုက္ခရောက်နေဆိုတာအားလုံးသိပဲဖြစ်တယ်အဲ့တော့ဒီနေဆက်ခြံစည်းရေးဒီလုံလုံရမယ်ဒါကြောင့်2016အစိုးရတက်ဆက်တဲ့ပြည်ကနိုင်ငံတော်တိုင်းဒေါအောင်ဆန်းစုကြည်ကနေဆက်ခြံစည်းရေးကိုလုံအောင်ကပါအဲ့အကုန်ကြားနေကောင်းကနိုင်ငံတော်ကနေဆောင်ရွက်နေဒီခြံစည်းကိုလုံဖို့လိုတယ်ဆိုတော့2016ကပြောခဲ့တာလေအခုသူတို့ထွက်သွားတာကနောက်ပိုင်းမှာဒီနေရက်ဆုံးခွာတာတွေဖြစ်တာဆိုတော့ပြန်မလာအောင်ကာတာမဟုတ်ဘူးဒီကိုနေပြည်ကိုလုံခြုံအောင်လုပ်ပေးတာဒီမှာနေထိုင်ခဲ့တဲ့သူတို့မထွက်ခင်နေကသူတို့ရဲ့လုံခြုံမှုပါပါလုံခြုံနေတည်ငြိမ်အေးချမ်းနေဆိုရင်
လူမှုစီးပွားပြုလုပ်တဲ့ပြီးတော့ကို့အတွက်လည်းအကုန်ကောင်းတဲ့စီမံချက်ပဲဒါအတွက်ကိုကျိုးရက်ကြိုတင်ပြီးတော့လုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့်အခုမှမလာအောင်လုပ်တယ်ဆိုတော့လုံးဝမှားတဲ့ယူဆပါတော့ဆွတ်ဆွဲချက်ပဲဟုတ်ကဲ့အဲ့တော့မြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့ပြဿနာတွေကိုခြုံငုံပြီးကြည့်မယ်ဆိုလို့ရှိရင်တစ်ဖက်မှာလူသားချင်းစာနာမှုလူခွင့်ရေးနိုင်ငံတကာဆက်ဆံရေးအဲ့ဒါတွေရှိတယ်နောက်တစ်ဖက်မှာလည်းအချုပ်ချာအာဏာနဲ့ပတ်သက်တာတွေနောက်တော့မြန်မာနိုင်ငံရဲ့လူ့ကျိုးရေးနိုင်ငံရဲ့သိက္ခာအဲ့ဒါတွေရှိတယ်အဲ့ဒီအပေါ်မှာတော့เนาะဒီခံချက်နေအောင်ညှက်တာအောင်ဘယ်ကြီးလို့အနေနဲ့ဘယ်လိုနည်းလမ်းမျိုးကိုအသုံးပြုဆောင်ရွက်နေလဲဆိုတာသိရမှာဒီခိုင်နဲ့ပတ်သက်လို့ရှိရင်တကယ်တော့တရားဥပဒေစိုးမိုးရေးအမှန်တန်အရေးကြီးတယ်တည်ငြိမ်ရေးချမ်းရေးအရေးကြီးတယ်တရားဥပဒေစိုးမိုးမှာတည်ငြိမ်ရေးချမ်းမယ်တည်ငြိမ်ရေးချမ်းမှာပြိပခာကိဝင်မယ်ပြိပခာကိဝင်မှာဖွံ့ဖြိုးတိုးတက်မှုရှိအဲ့တော့လုံခြုံရေးဆိုတာအမှန်တန်အရေးကြီးတဲ့ကိစ္စပြည်ဦးနိုင်ငံတကာနိုင်ငံရဲ့လုံခြုံရေးဆိုတာနံပါတ်1ကခန္ဓာကတတ်တမန်ရေးခင်မယ်ဒါကြောင့်ကျွန်တော်တို့ကနှစ်နိုင်ငံတွေသဘောတူချက်တွေနဲ့ဆောင်ရွက်တယ်နှစ်နိုင်ငံဒီပြန်လာဖို့ဆိုလဲ physical arrangement တွေတည်ချာလုပ်တယ်ဒီနှစ်နိုင်ငံသဘောတူအောင်လဲ technical working group တွေနဲ့ကျွန်တော်တို့ညှိနှိုင်းဆောင်ရွက်တယ်အခြားနိုင်ငံတွေလည်းအဲ့လိုပဲတကမ္ဘာလုံးနဲ့ဆက်ဆံနေတာအဲ့လိုပဲဒီတနိုင်ငံရဲ့လုံခြုံရေးကနံပါတ်1တန်ရေးတမန်ရေးနဲ့တွားတယ်ဒုတိယခန္ဓာကလူမှုစီးပွားမှုရတွေ့နိုင်ငံတနိုင်ငံဟာလူမှုစီးပွားဖွံ့ဖြိုးတိုးတက်နေပြီဆိုရင်တော်တော်ကြီးလုံခြုံမှုရှိတယ်။ဒါကြောင့်ကျွန်တော်နိုင်ငံကလူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးမှာအများကြီးလိုအပ်နေတယ်။ဒါကြောင့်လေရခိုင်ဒေသမှာဘလို့ပဲဖြစ်ဖြစ်လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးဆိုတာဒုတိယနော်ခံတက်အနေနဲ့ကျွန်တော်တို့ဆောင်ရွက်နေတယ်။အဲ့တော့ဒီမှာတစ်ချက်ကျွန်တော်ထပ်ပြောချင်တာအာဆီယံ involvement ပေါ့ကျွန်တော်ကအာဆီယံဖွံ့ဖြိုးနိုင်ငံတနိုင်ငံဖြစ်တဲ့အတွက်ကြောင့်ကျွန်တော်နိုင်ငံအတွက်လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်ပြီးတော့အာဆီယံနိုင်ငံတွေကစိတ်ဝင်စားတယ်ကူညီချင်ကြတယ်ဒီလိုပြိပက္ခဖြစ်နေတာတွေကိုလည်းရေရှည်ပြိပက္ခကင်းဝေးအောင်ဆိုပြီးသူတို့ကဆန္ဒရှိတယ်ဘာကြောင့်လဲဆိုတော့အာဆီယံ10နိုင်ငံနိုင်ငံတွေထဲမှာတနိုင်ငံမှာမအေးချမ်းဘူးဆိုရင်ကျန်တဲ့နိုင်ငံတွေမှာပါတက်ရောက်နေတာရှိတယ်အဲ့တော့အာဆီယံ10နိုင်ငံကနေပြီးတော့စုစည်းပြီးတော့အဘေးနဲ့ပတ်သက်ရင်ဆောင်ရွက်တဲ့ဟာဆက်တာဆိုတာရှိတယ်အဲ့ဒီကနေပြီးအာဆီယံ Elite Team ဆိုတာလာပြီးတဲ့ခါကျတော့ကျွန်တော်တို့ရှိမှဒီ Preliminary Need Assessment ဆိုတာလာလုပ်တယ်ရခိုင်မှာအဲ့လိုလုပ်တဲ့ခါမှာဘာထပ်ပေါ်လာလဲဆိုတော့ရခိုင်ပြည်နယ်အတွက်အရေးကြီးဆုံးသည်လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးဆိုတာနံပါတ်1အရေးကြီးနံပါတ်1ကလူမှုသဟဇာတာဖြစ်ရည်ရည်ကြီးတယ်အဲ့ဒါကြောင့်မလို့ဆက်ပြီးတော့အာဆီယံနိုင်ငံတွေပူးပေါင်းဆောင်ရွက်ကြမယ်ဆိုတော့ areas of collaboration ဆိုပြီးတော့သူကထုတ်ပြန်လိုက်တဲ့၃ချက်တစ်ချက်ကတော့အခုလက်ရှိဆောင်ရွက်မဲ့ပြန်လည်လက်ခံရေးကိစ္စတွေမှာပတ်ဝန်းကျင်နေတယ်နံပါတ်2ကတော့ information dissemination ကျွန်တော်တို့ရဲ့လုပ်ဆောင်နေရတဲ့ပြည်နှံ့အောင်အာဆီယံနိုင်ငံတွေကကူညီနေတယ်နံပါတ်3ချက်ကတော့ basic needs ပညာရေးကျန်းမာရေးလူမှုစီးပွားဖွံ့ဖြိုးတိုးတက်ဒါအတွက်ကိုအားလုံးပူးပေါင်းဆောင်ရွက်မယ်ဆိုရဲအဲ့ဒီ area တွေတတ်မှတ်တယ်တမလိုက်ပြခါကြတော့အခုဘာလုပ်လို့ရလဲ information dissemination လုပ်လို့ရတယ်သူတို့ကိုယ်တိုင်ကဒီ refugee camp တွေတွားတယ်အာဆီယံအဖွဲ့မှာပါသွားတယ်ပါသွားပြီးတော့ဒီမှာတက်နိုင်တဲ့များ information dissemination တွေဆောင်ရွက်တယ်အဲ့ဒါကျွန်တော်တို့ရဲ့လက်ခံရေးစခန်းပေါ့နော်လက်ခံရေးစခန်းတွေမှာပို့ပြီးတော့တုတ်တက်အောင်ဘာကြီးဆောင်ရွက်လဲဆိုတာလုပ်ထားပြီးပြီအဓိက down shop လုပ်မဲ့ကိစ္စကလူမှုစီးပွားကွန်ပျူတာတွေရေးအဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒီ data လုံခြုံရေးအတွက်လူမှုစီးပွားကွန်ပျူတာတွေရဲ့ဒုတိယခံတာဖြစ်တဲ့အတွက်ကြောင့်အာဆီယံနိုင်ငံတွေကလည်းဒါကိုအားယူဆက်ပြီးတော့ဝိုင်းမကူညီနေတယ်။တတိယနံပါတ်3ချက်ကပါလဲဆို community policing system ဖြစ်ပါတယ်။ဖြစ်ခဲ့တဲ့အဖြစ်အပျက်တွေကိုပြန်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့လုံခြုံရေးကိုတာဝန်ထမ်းဆောင်နေပြည်သူရဲများရဲ့ကဏ္ဍအရေးကြီးတယ်။ဒါအတွက်ကိုလည်းနေရာ infrastructure တွေအနေအားဆောက်အုံတွေနောက်တင်နန်းတွေ capacity building တွေဒါတွေကိုအခုအားယူဆက်ပြီးတော့ကျွန်တော်တို့ဆောင်ရွက်နေတယ်။တော်တော်များများ budget တွေလည်းဒီနေရာမှာကျွန်တော်တို့အသုံးပြုနေတယ်။ဒါတတိယခံတာပဲ။နောက်ဆုံးကြမှာအချုပ်ချာအာဏာအတွက်ကိုဒီခိုင်မြဲအောင်ဆောင်ရွက်နိုင်ဖို့အတွက်ဒီတက်မလို့နံပါတ်၄သူကခံတတ်နေတယ်။ဒါကြောင့်မလို့ကျွန်တော်ရဲ့ဆောင်ရွက်ချက်တွေဟာရခိုင်ဒေသတစ်ခုတည်းမဟုတ်ဘူး။တနိုင်ငံလုံးအတွက်ကလည်းအဲ့ဒီပုံစံနဲ့ကျွန်တော်လုံခြုံမှုအတွက်ကိုဆောင်ရွက်နေတယ်လို့ကျွန်တော်ပြန်ပြောချင်ပါတယ်။အဲ့တော့နောက်ဆုံးအနေနဲ့ဝန်ကြီးအနေနဲ့ပေါ့နော်ဒီရခိုင်ပြည်နယ်မှာနေထိုင်နေတဲ့ရခိုင်ပြည်သူလူထုပေါ့နော်သူတို့များမှားကြားကျင်တာများရှိပါလားရှင်အားလုံးကနေပြီးတော့လူမှုသဟဇာတာဖြစ်ရေးဆိုတော့တကယ်ကိုစိတ်ပါလက်ပါနဲ့ငြင်းချမ်းကျင်တဲ့စိတ်တကယ်ရှိမှရတကယ်ရှိဖို့အတွက်ဆိုလို့ရှိရင်ဒီဒေသမှာရှိတဲ့အားလုံးကတကယ်ကိုအားလုံးပေါ်ပေါ်ပေါ်ပြီးတော့ဆောင်ရွက်မှရမယ်သူများလုပ်နေတာကိုဒီတိုင်းပဲထိုင်ကြည့်နေလို့လည်းမရဘူးနောက်ပြီးတော့အပြစ်ပြောနေလို့လည်းမရဘူးနောက်ပြီးတော့ဖယ်ထုတ်နေလို့လည်းမရဘူးဒီဆောင်ရွက်မှုတွေအကုန်လုံးကိုတက်ဝင်ယုံကြည်စွာနဲ့အားလုံးပေါ်ပေါ်ဆောင်ရွက်ဖို့လိုတယ်လို့ကျွန်တော်ဒီနေ့ပြောချင်